2022ခုနှစ်အတွင်းအာရှစီးပွားရေးသတင်းတွေကိုစုစည်းပြီးတော့နှစ်ချုပ်အထူးစီစဉ်ဖြစ်တဲ့ကိုညာဝင်းအောင်ကတင်ဆက်ပေးထားပါတယ်ရှင်။မင်္ဂလာပါ။ကွန်လွန်ပြည်ဖြစ်တဲ့2022ခုနှစ်အတွင်းမှာအာရှနိုင်ငံတွေရဲ့စီးပွားရေးပြန်လည်ရုံးထားတဲ့အခြေအနေတွေကိုပြောပြသွားမှာဖြစ်ပါတယ်။အရင်တော့ကိုဗစ်ကာလကြုံခဲ့ရတဲ့ဒဏ်တွေကိုအာရှနိုင်ငံတွေကဘယ်လိုမျိုးရုံးကန်ကြိုးစားကြသလဲဆိုတဲ့အကြောင်းတွေကိုတင်ပြသွားမှာပါ။ကျွန်တော်ညာဝင်းအောင်ပါခင်ဗျာ။တရုတ်နိုင်ငံက AI ဉာဏ်ရည်ထူးထုတ်လုပ်တဲ့နာမည်ကျော် Baidu ကုမ္ပဏီကတော့ driver မလိုဘဲပြေးဆွဲနိုင်မဲ့လျှက်စစ်ကားတွေထုတ်လုပ်ပြီး2023ထဲမှာရောင်းချပေးသွားမယ်လို့ကြေညာလိုက်ပါတယ်။လက်ကန် steering ကိုအရှင်ဖြုတ်နိုင်ပြန်တက်နိုင်တဲ့ Apollo RT6 ဆိုတဲ့လျှက်စစ်ကားတစ်မျိုးကိုမကြသေးမီကလိမ့်ဆက်လိုက်တာပါ။ဒီကားတွေကိုတက္ကစီပြေးဆွဲလိုတဲ့လုပ်ငန်းရှင်တွေအတွက်ရည်ရွယ်ထုတ်လုပ်တာလို့ဆိုပါတယ်။Apollo RT6 အသစ်တစ်စီးစင်းတော့ကယွမ်2သိန်းခွဲသာပေးရမှာဖြစ်ပြီး Baidu ကအရင်ထုတ်ခဲ့မှုတဲ့ယွမ်4သိန်း8000နန်းလျှက်စစ်ကားနဲ့ရှင်ရင်ဈေးသက်သာတယ်လို့ကုမ္ပဏီကဆိုပါတယ် Baidu ကအခုထုတ်လိုက်တဲ့ကားမှာဘေးကင်းလုံခြုံရေးအတွက်ကားပတ်ပတ်လင်မှာမျက်လုံးလိုကင်မရာ12ခုနဲ့အာယုံခံရေဒါ10ခုထည့်သွင်းထားပါတယ် LiDARs လို့ခေါ်တဲ့အဲ့ဒီအာယုံခံရေဒါ10ကိုလေဇာရောင်ကြီးနဲ့အသုံးပြုထားတာပါအပိုလို9ခေါ် Baidu ကုမ္ပဏီရဲ့စက်ရုပ်တက္ကစီပြေးဆွဲရေးလုပ်ငန်းခွဲကတော့ driver လိုက်ပါတဲ့သူ့ရဲ့မောင်းသူမဲ့ကားအစီးတစ်သန်းကို2020ကစာပြီးတရုတ်ပြည်ရဲ့မြို့ကြီးဆယ်မြို့မှာစမ်းသပ်ပြေးဆွဲနေခဲ့တာပါအခုတော့လူလိုက်ပါစရာတောင်မလိုတော့ဘဲဘေကျင်းမြို့တော်လမ်းမတွေပေါ်မှာပြေးဆွဲခွင့်ကို AP လကစလို့ရရှိထားပြီလို့ Baidu ကုမ္ပဏီကပြောပါတယ်ခင်ဗျာသူရှာတဲ့မိအောင်အောင်မှာမိကပ်အထူးကြီးတွေလိန်လာပြီးကပြဖြောပြနေတဲ့ရှေးခေတ်ဟောင်းတရုတ်ရိုးရာအော်ပရာပြဇက်အဖွဲ့ကိုမြင်နေရတာပါ။စိုင်ယုံဟောင်းလို့ခေါ်တဲ့ဒီပြဇက်အဖွဲ့ကထိုင်းနိုင်ငံနဲ့လှည့်လည်ကပြနေပါတယ်။တရုတ်ရိုးရာဒဏ္ဍာရီတွေကညှင်းစည်းသူရဲကောင်းအပြိုစင်ဇလန်းကိုခင်းကျင်းပြသနေတာပါ။ဒီလိုရှေးခေတ်တရုတ်ပြဇက်ဖြောပြမှုက19ရာစုအစောပိုင်းတရုတ်ပြည်မကြီးကနေထိုင်းနိုင်ငံကိုရွှေပြောင်းအခြေချလာတဲ့တရုတ်တွေနဲ့အတူပါလာခဲ့တာလို့ဆိုပါတယ်။တရုတ်လူမျိုး14ရာခိုင်နှုန်းရှိတဲ့ထိုင်းနိုင်ငံမှာစိုင်ယွန်ဟောင်းအော်ပရာအဖွဲ့လိုပဲအခြားတရုတ်ပြဇက်အဖွဲ့တွေနိုင်ငံတစ်လွှားမှာကပြနေတာပါ။စိုင်ယွန်ဟောင်းအဖွဲ့ကတော့လွန်ခဲ့တဲ့အနှစ်20ကျော်ကစတင်တည်ထောင်လာခဲ့တာဖြစ်ပါတယ်။ဒူเนี่ยมีเป็น1000คนนะချိန်ကဆိုရင်ပွဲကြည့်ပရိသတ်ချောင်းနဲ့ကြီးလာကြည့်ပါတယ်။ဇာပွဲတစ်ဖွဲ့မှာကကြေတဲ့ယာကနန်းရှိခဲ့တာပါအခုတော့ဒီလိုအခြေအနေမျိုးပြန်မရနိုင်သေးပါဘူးထိုင်းနိုင်ငံမှာအမှုပညာနဲ့စီးပွားရှာတဲ့လုပ်ငန်းတွေကိုဗစ်ကြောင့်ထိခိုက်နေစေဖြစ်ပါတယ်တညတာကပြပြီးချိန်မှာတော့ဒီဇက်အဖွဲ့တစ်ခုလုံး9ရင်းကအဖြစ်ဘတ် 5,000 ခွဲရတယ်လို့မန်နေဂျာတက်ချိုင်းကပြောပါတယ်ဒီငွေတွေကိုအဖွဲ့ထဲမှာအလုံးခွဲယူကြသလိုသယ်ယူပို့ဆောင်စည်းအတွက်လည်းအသုံးပြုပါတယ်လက်တလောသူတို့ရတဲ့အမှုပညာကြီးကတိတ်မများဘူးဆိုပေမဲ့စားဖို့တောက်ဖို့တော့အဆင်ပြေပါသေးတယ်လို့မန်နေဂျာတက်ချိုင်းကပြောပါတယ်ခင်ဗျာငမန်းဖန်းစီတက်ပြတ်မှုကိုတဘာဝဝန်ကျင်ထိန်းသိမ်းသူတွေရဲ့ညီလာခံကနေတားမြစ်တင်းကျပ်လိုက်တဲ့အတွက်ဟောင်ကောင်ကငမန်းတောင်ရောင်းဝယ်ရေးလုပ်ငန်းတွေထိခိုက်လာနိုင်တဲ့အကြောင်းနဲ့ကျန်းမာရေးအတွက်စားတဲ့ကော်ဖီရွက်အနွယ်ဝင်ခေအရွက်စိမ်းစိုက်ပျိုးရေးလုပ်ငန်းတောင်ကိုရီးယားနိုင်ငံမှာအလုပ်ဖြစ်နေတဲ့အကြောင်းတင်ပြခြင်းပါတယ်တဘာဝတော်ရင်ဒိရိစံကာကွယ်ထင်းသိမ်းရေးကမ္ဘာလုံးဆိုင်ရာညီလာခံတရက်ကိုပနားမနိုင်ငံမှာတလောကကျင်းပခဲ့ပြီးမျိုးတုံးပျောက်ကွယ်သွားနိုင်တဲ့ငမန်းမျိုးစိတ်54ခုနဲ့ပတ်သက်လို့ကာကွယ်တားမြစ်သွားရေးစည်းမျဉ်းဥပဒေတွေထုတ်ပြန်အတည်ပြုခဲ့ကြတာပါနိုင်ငံတချို့မှာငမန်းတောင်ဟင်းကျိုစားသုံးရောင်းချမှုအလွန်များပြားလာတာကြောင့်လဲငမန်းဖမ်းဆီးမှုများပြားနေသလိုမျိုးတုံးမဲ့အန္တရာယ်နဲ့ရင်ဆိုင်လာရပါတယ် I think people consumers could change that ငမန်းတောင်စားသုံးသူတွေအနေနဲ့ပြန်စင်စားပြီးအတွေးကိုပြောင်းချစေချင်ပါတယ်ဒီပင်လယ်ငမန်းတွေကိုနိုင်ငံရဲ့ခြားပင်လယ်ထဲမှာဖမ်းပြီးတင်သွင်းနေရတာပါအခုဆိုရင်ငမန်းအလွန်အကျွံဖမ်းဆီးတာတွေဖြစ်နေပါတယ်အလွန်အကျွံဖမ်းနေတာကပင်လယ်ရဲ့ဇီဝဂေဟစနစ်ကိုပျက်စီးစေပါတယ်ဟောင်ကောင်ကျွန်းမှာငမန်းတောင်ဟင်းကျိုစားသုံးမှုအလွန်များပြားတာကြောင့်နိုင်ငံတကာအဖွဲ့အစည်းကအခုလိုတားမြစ်လိုက်ချိန်မှာ
ငမန်းတောင်ရောင်းဝယ်ရေးအတွက်ကြီးမားတဲ့အခက်အခဲကြုံလာဖွယ်ရှိနေပါတယ်။ငမန်းတောင်အစားအသုံးဆုံးအာရှနိုင်ငံတွေထဲမှာတရုတ်၊ဟောင်ကောင်၊ထိုင်ဝမ်၊ဂျပန်နိုင်ငံတွေအများဆုံးဖြစ်ပြီးဗီယက်နမ်၊ထိုင်း၊မလေးရှားတို့လည်းပါဝင်တာပါ။အခုလိုဥပဒေချမှတ်တားမြစ်လိုက်ခြင်းအဖြစ်ဈေးကွက်ထဲငမန်းရောင်းဝယ်မှု90ရာခိုင်နှုန်းလောက်ကာကွယ်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။တကီလိုကိုဒေါ်လာ1000လောက်ပေးရတဲ့ငမန်းတောင်တွေကိုဈေးကွက်ထဲရောင်းဝယ်မှုပမာဏကတနှစ်ကိုဒေါ်လာတန်း900ဘူးလောက်ရှိပါတယ်။နှစ်စဉ်ဆိုလိုငမန်းကောင်ကြီး63တန်းကနေတန်း280ကျော်အထိအသက်ခံရပါတယ်ခင်ဗျာ။အမေရိကန်နိုင်ငံမှာ15နှစ်ကြာနေထိုင်လာခဲ့တဲ့အသက်38နှစ်အရွယ်ဆိုဖီကင်ဆိုတဲ့ကိုရီးယားအမျိုးသမီးဟာအစားအသောက်တွေအကြောင်းရေးသားနေတဲ့ဘလော့ဂါတဦးဖြစ်ပြီးသူတောင်ကိုရီးယားကိုပြန်ရောက်လာချိန်မှာကျန်းမာရေးအတွက်အစားသုံးရတဲ့ဂေါ်ဘီတို့ရွက်အနယ်ဝင်ကေအရွက်စင်းကိုစိုးမျိုးကစူပါမားကတ်တွေမှာလိုက်ရှာဝယ်ယူပေမဲ့အလွယ်တကူမတွေ့ခဲ့ရပါဘူး။ဒါနဲ့ပဲအကြံရပြီးဒီကေအရွက်ကိုစိုက်ပျိုးနာမည်တောင်သူတွေကိုရှာဖွေစည်းရုံးပြီးမားကတ်ကာလီဆိုတဲ့နာမည်နဲ့အွန်လိုင်း app တစ်ခုတီထွင်ကတောင်ကိုရီးယားမှာကေအရွက်ဖြန့်ဖြူးပေးတဲ့ဈေးကွက်အခိုင်အမာတစ်ခုဖြစ်လာဖို့အတွက်စူးစမ်းဖန်တီးခဲ့တာပါ။သူတို့လုပ်ငန်းကဖြန့်ဖြူးနေတဲ့ကေအရွက်တွေဟာအရေးသွေးမြင့်မားပြီးပို့ဆောင်မှုမြန်ဆန်တယ်လို့လည်းဆိုပါတယ်ဥရနာရီဆိုအချက်တင်ခေရီအခုဆိုရင်ကိုရီးယားမှာခေအရွက်စားသုံးမှုခေစားလာတာကြောင့်အတော်လေးရောင်းရပါတယ်အထူးသဖြင့်ဝိချာကျင်းသူအစိတ်တောက်ဖြေလိုသူအမျိုးသမီးတွေကြားမှာဒီအရွက်စားသုံးဖို့အာတီတပုံများလာကြတော့ကျွန်တော်တို့စိုက်ပျိုးရေးသမားတွေအတွက်အလုပ်ဖြစ်လာပါတယ်ဝန်တို့စီကထွက်တဲ့အချားဟင်းသီးဟင်းရွက်တွေကိုဆိုင်ပေါ်မှာအနည်းဆုံး2ရက်3ရက်လောက်သွားတင်ထားလို့ရှိပေမဲ့အခုစနစ်တက်မှာတော့လက်ဆက်မှုကိုဦးစားပေးတယ်လို့ဆိုပါတယ်။ Miss Sophie King ဦးစီးတဲ့ Market Kelly ဆိုတဲ့ဟင်းရွက်ဖြန့်ဖြူးရေးဝန်ဆောင်မှုကသူတစ်ပါးထက်နှာတစ်ပြားတာနေပြီးလုပ်ငန်းလေပတ်ငွေပမာဏဒေါ်လာ3ဘီလီယံလောက်ဖြစ်လာပါတယ်။သူတို့စီကအရွက်တွေကို Amazon လို Uber Eats လို့ကားတွေနဲ့အမြန်ပို့ပေးနိုင်တာကြောင့်လဲပို့ပြီးအောင်မြင်လာတာပါ။ Market Kelly ကုမ္ပဏီကဖြန့်ဖြူးပေးနေတဲ့အထက်မှာ Kale အရွက်တွေအပါအဝင်ဟင်းသီးဟင်းရွက်အမျိုးပေါင်း30လောက်ရှိတယ်လို့ဆိုပါတယ်လာမယ့်ဖေဖော်ဝါရီလတည်းရောက်ရင်သူတို့လုပ်ငန်းအစုရှယ်ယာကိုအများပိုင်အဖြစ်စတင်ရောင်းချပေးဖို့ရှိပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံဆိုးမျိုးတော်မှာအလိုအလျောက်မောင်းနေတဲ့ဘတ်စကားတွေကိုစတင်စမ်းသပ်ပြီးဆွဲနေတဲ့အကြောင်းနဲ့ VNN VinFast ကားကုမ္ပဏီတို့ကဲစစ်ကားတွေကိုအမေရိကန်ဈေးကွက်ထဲရဲစွန်ပြီးထိုးဖောက်နိုင်ဖို့ကြိုးပမ်းနေတဲ့အကြောင်းတင်ပြခြင်းပါတယ်ကျွန်တော်ညံဝင်းအောင်ပါတောင်ကိုရီးယားမြို့တော်ဆိုးမှာအလိုအလျောက်မောင်းနေတဲ့ဘတ်စကားတွေစတင်စမ်းသပ်ပြေးဆွဲကြည့်နေပါပြီ။ဒရိုင်ဘာမပါဘဲမောင်းမဲ့ကားတွေကိုလူတွေစီးကြည့်တဲ့အခါစိတ်သက်သာလုံခြုံမှုရှိရလားဆိုတာကိုလေ့လာနိုင်ဖို့အင်ဂျင်နီယာတွေကစမ်းသပ်နေတာဖြစ်ပါတယ်။ဒီလိုအလိုအလျောက်မောင်းဘတ်စကားကပုံမှန်ဘတ်စကားတွေနဲ့မတူဘဲဗရင်းပေါက်သေးငယ်ထားတာကားဘော်ဒီတောင့်တွေကိုလုံးဝန်းထားတာမျိုးကြောင့်တာမန်ကားထက်အယုတ်နဲ့တောင်ပိုတူနေတာပါ။အကြီးစားဆက်မှုလုပ်ငန်းဖြစ်တဲ့ဟွန်ဒိုင်းကုမ္ပဏီတို့ဒီကားဒီဇိုင်းကိုတော့နိုင်ငံတကာစံနှုန်းတွေအတိုင်းရေးဆွဲခဲ့တာလို့ဆိုပါတယ် For the safety purpose we are operating as a manual at the moment but အနည်းငယ်ကင်းစေဖို့အတွက်လောလောဆယ်မှာလူလိုက်ပါပြီးထိန်းချောင်းပေးနေပါတယ်နောင်ကြရင်တော့ driver လုံးဝမပါဘဲစမ်းမောင်းကြည့်မှာပါဒါကအစိုးရရဲ့စီမင်းစည်းကမ်းတွေကြောင့်ပါဒီလိုဘတ်စကားမျိုးကိုအများသုံးလမ်းမကြီးတွေပေါ်မှာခက်များများပြေးဆွဲကြည့်ကြပါတယ်ဒီနည်းပညာကဈေးသက်သာရမယ့်အပြင်ကားရီအကျန်းခံနိုင်အောင်လည်းထုတ်သွားမှာပါဒီလိုကားမျိုးလမ်းပေါ်မှာအကျိန်များများပြေးဆွဲနိုင်ရင်တော့လူတွေလည်းကျင်သားရသွားမှာပဲလို့စမ်းသပ်ပြေးဆွဲသူတွေကမျှော်လင့်နေပါတယ်ကိုရီးယားတို့ဒီနည်းပညာကကလေးတွေဆော့တဲ့လေဂိုအတုံးလေးတွေဆက်ထားသလိုမျိုးအလိုလျောက်မောင်းကားတွေမှာသုံးမဲ့ကရိယာကိုအစိပ်ပိုင်းလိုက်ခွဲပြီးလှုပ်ထားတာကြောင့်ဈေးစက်ကတက်တာစီပြီးဒီကားမှာအာယုံခံစနစ်ပါပြီးကားပပလည်းဝန်းကျင်ကပုံရိပ်ကိုဖမ်းယူနိုင်မဲ့ကင်မရာတွေလည်းတပ်ဆင်ထားပါတယ်ဒီဘတ်စကားဟာဆိုးမျိုးတဲကနှစ်မိုင်ပတ်လည်လမ်းကြောင်းကိုမိနစ်20လောက်အတွင်းဒရိုင်ဘာတယောက်လိုက်ပါထိန်းချောင်းပေးရင်စမ်းသပ်မောင်းနေတာပါလောလောဆယ်ဒီကားကိုအခမဲ့လိုက်ပါစီးနှင်းနိုင်ပြီးမိုဘိုင်း app ကတဆင့်ကြိုတင်လက်မှတ်ရယူထားရမှာဖြစ်ပါတယ်ခင်ဗျာပြည်တွင်းလုပ်ငန်းတွေမှာအကြီးအကျယ်အောင်မြင်မှုရနေတဲ့VNN Vingroup စီးပွားရေးကော်ပိုရေးရှင်းကသူ့ရဲ့ VinFast ကားတွေကို
မေရိကန်ဈေးကွက်ထဲဝင်တိုးပြီးရောင်းချနိုင်ဖို့အစီအစဉ်တွေချမှတ်လုပ်ဆောင်လာပါတယ်အမေရိကန်မှာ VinFast ရဲ့လက်စစ်ကားတွေထုတ်ပြီးရောင်းချသွားဖို့ဆိုတာကို VNN ရဲ့ဘီလီယံနာတထေးကြီးပါနက်ဘုံကစတင်ကြံစည်ခဲ့တာပါ VinFast ကားကုမ္ပဏီကထုတ်တဲ့လက်စစ်ကားတွေကိုတော့ကားထုတ်လုပ်မှုတဘာရင့်နေပြီဖြစ်တဲ့အမေရိကန်ဈေးကွက်ထဲမှာထိုးပေါက်နိုင်ဖို့ဆိုတာကစိန်ခေါ်မှုများစွာရှိနေသေးတယ်လို့VinFast company တာဝန်ရှိသူတွေကပြောပါတယ် We would need to have a lot of local contents in the US America မှာတခြားကားကုမ္ပဏီတွေကလျှက်စစ်ကားမျိုးစုံထုတ်ပြီးတော့ရောင်းနေချိန်မှာကျမတို့ကသူတို့နဲ့ရှင်ပြန်ရမှာဆိုတော့စိန်ခေါ်မှုတွေအများကြီးကြုံရမယ်ဆိုတာလည်းသိပါတယ်ကျမတို့စီမှာထုတ်ပြီးသားလျှက်စစ်ကားတွေအများအများရှိပေမဲ့လို့အရန်အားကောင်းလို့နဲ့ engine ဆွဲအားမျိုးတော့မဟုတ်သေးပါဘူးကားဝယ်စီးသူတွေရဲ့လိုအပ်ချက်တွေကိုတော့ဖြည့်ဆည်းပေးနိုင်မယ်ဆိုရင်ဈေးကွက်ထက်အများဆုံးနေရာရလာဖို့များပါတယ်အသက်20ကျော်အရွယ်ယူကရိန်းနိုင်ငံမှာနေခဲ့ပူတဲ့ဘွန်ဟာသူ့ရဲ့ပိုင်ဆိုင်မှုကဒေါ်လာ5ဘီလီယံကျော်ရှိပါတယ်။ Vin Group ကထုတ်တဲ့ VinFast ရဲ့စစ်ကားတွေကတော့ VN နိုင်ငံတွင်ပြည်ဆွဲနေပြီဆိုပေမဲ့နောက်ခြေတလန်းတက်ပြီးနိုင်ငံခြားဈေးကွက်ထဲကိုထိုးပေါက်ဖို့ကြံစည်လာတာဖြစ်ပါတယ်။အမေရိကန်မှာလက်စစ်ကားတွေထုတ်နိုင်ဖို့ဒေါ်လာ2ဘီလီယံရင်းနှီးမြှုပ်နှံထားပြီးမြောက်ကယ်လိုရိုင်းနားပြည်နယ်မှာလက်စစ်ကားရောဘက်ထရီပါထုတ်နိုင်ဖို့စက်ရုံတည်တောင်ထားပါတယ်။အဲဒီစက်ရုံကနေတစ်နှစ်ကိုကားအစီးရေ3000ခွဲလောက်ထုတ်နိုင်မှာဖြစ်ပြီးလူ 9,000 ကျော်ကိုအလုပ်သစ်ပေးနိုင်မှာဖြစ်လို့ VinFast ရဲ့ရင်းနှီးမြှုပ်နှံမှုကိုသမရဘိုင်ဒန်ကတော့ပြီးခဲ့တဲ့မတ်လကကြိုဆိုခဲ့ပါတယ်ခင်ဗျာဒါတွေကတော့2022ခုနှစ်အတွင်းအာရှနိုင်ငံတွေကြုံခဲ့ရတဲ့စီးပွားရေးအခြေအနေတစ်စိတ်တစ်ဆောင်းပဲဖြစ်ပါတယ်ခင်ဗျာသွားရရှင်နေ့သစ်မှာပြောရှင်းကြပါသေးဗျာ